အလုံးမင်္ဂလာပါဒီနေ့ကတော့ဧပြီလ၁၈ရက်တနင်္ဂနွေနေ့ဖြစ်ပါတယ်ဒီနေ့မှာကျွန်တော်တို့ဆွေးနွေးရမယ်ဥပ္ပဒါဖြစ်တဲ့ကောင်းစဉ်ရတော့ယာဝိယာဝိနဲ့အာပြဟံရဲ့ပရိညာဒီနေ့မှာဖျားနာမယ်ကိုကျွန်တော်တို့အနေနဲ့ယာဝိလို့ကျွန်တော်တို့အနေနဲ့တော့တွေးရတယ်အဲ့ထွတ်ကြောင့်ကျွန်တော်တို့လောကမှာလူနာမယ်ဆိုတာတနည်းအားဖြင့်ပါနဲ့တူလေဆိုတော့ ကုံအမတ်တစိမ့်နဲ့တူတဲ့ brand ကျွန်တော်တို့အနေနဲ့ကုံအမတ်တစိမ့်ကိုကျွန်တော်တို့ကြားလိုက်တာနဲ့ကျွန်တော်တို့ကြားဘူးတယ်မကြာခဏကြားဘူးတယ်ကျွန်တော်တို့သုံးဘူးတဲ့ကုံအမတ်တစိမ့်တွေရှိတယ်ဒီထက်ကြောင့်ကုံအမတ်တစိမ့်ကိုကြားလိုက်တာနဲ့ဒါဒီကုံအမတ်တစိမ့်ဟာဒီ brand ဟာ below quality ရှိလေဆိုတော့ကျွန်တော်တို့နားလည်နိုင်တယ်ဒီလိုပဲစမ်းစားထဲမှာရှိတယ် နာမရေချလိုက်တဲ့ခါမှာနာမေပိုင်ရှင်ဖျားနာမေပိုင်ရှင်လူတွေရဲ့အဤအချင်းသူတို့ရဲ့အတ္တကိုကျွန်တော်ချစ်ခြင်းမြင်နိုင်တယ်ဆိုတာကျွန်တော်ဒီမှာတွေ့နိုင်ပါတယ်ကပ္ပဝုစ္စက်၅ငဲ့ခနှစ်ဖက်ရအောင်တဖန်ငါဒီဤပီကိုတဲ့အမွေးခန်းเสียဖို့တင့်အားပေးလိုသောငါခါລະတဲ့ပိတာတို့နေတော့ဥ ဦးဇာမြုပ်မှာတင့်ကိုထုတ်ဆောင်တော့ထာဝရဖရာဖြစ်တည်ဟုမိန့်တော်မူ၏အာဗျာဟံနဲ့သူအမျိုးဒီအနေနဲ့ကာနာန်တိုင်းပြည်ကိုအမွေးခနိုင်အောင်ဖရာတခင်အနေနဲ့ဒီအာဗျာဟံကိုခါလက်သေးတည်နေတဲ့ဦးဇာမြုပ်ကနေခေါ်ဆောင်တဲ့ဖရာငါထာဝရဖရာဖြစ်တယ်ဆိုပြီးတော့ပေါ်ပြထားတာတွေ့ရတယ်ကျွန်တော်အနေနဲ့အိုင်းစတိုင်း မာတင်လူတာဂန္ဒီဒကာဆိုတဲ့နာမည်ကြားလိုက်တာ ਨੇ ဒီလူဟာဒီလူတွေဟာဘယ်လိုလူလဲဘာအလုပ်လုပ်ခဲ့လဲဆိုတာကျွန်တော်တို့ချက်ချင်းသိတယ်ချက်ချင်းနားလဲဒီလိုပဲချမ်းသာแท้มาเนาะကျွန်တော်တို့ဖះနာမည်တွေเนาะဒီအမျိုးမျိုးတွေ့ရတယ်ဓမ္မကပဲဟိပဲနာမည်တွေအမျိုးမျိုးတွေ့ရတယ်ဆိုတာတွေ့ရ အဲ့တော့ကြောင်အများဖြစ်ဟေဘဲလူမျိုးဒီအနေနဲ့လူကနာမယ်မဲ့တဲ့ခါမှာသူတို့ဖြစ်စေခြင်းတဲ့ဒါစန္ဒအတိုင်းသူရဲ့တားတွေသူရဲ့သမီးတွေကနာမယ်ပေးတယ်ဆိုတာတွေ့ရတယ်ဒါမကပဲเนาะအာသူတို့စိတ်ထဲမှာလုံဆော်သလိုအချိန်အနည်းအချိန်ခါနဲ့ကိုက်ညီပြီးတော့သူတို့သားသမီးတွေကိုလည်းနာမယ်ပေးလိုက်ရှိတယ်ဆိုတာကျွန်တော်တွေ့ရ ကျွန်တော်ဓမ္မဟောင်းကျမ်းထဲမှာကြည်လိုက်တဲ့အခါမှာကပ္ပာဦးကျမ်းဆက်၅အငယ်၇နှစ်ကျွန်တော်သာဝေယဖရာလို့เนาะကျွန်တော်ရေးထားတယ်မြန်မာလိုဖတ်တဲ့စာဟာတကယ်ဟေဘေမူရင်းမှာ Y H W H လို့ပဲရေးထားတယ် Y H W H ကเนาะ consonant b ပဲဖြစ်တယ် vowel မပါဘူးเนาะ ਤ ရမပါဘူး ဆိုတော့ကျွန်တော်တို့တကယ်ဆိုအတန်ထွတ်အောင်ဖတ်လို့မရတဲ့နာမည်ဖြစ်တယ်ဒါပေမဲ့ကဘာဦးချက်မှာရှိတဲ့ဘုရားနာမည်ဟာ YHWH ဖြစ်တယ်ဒါပေမဲ့တော့နောက်ပိုင်းကျတော့ကျွန်တော်တို့အတန်ထွတ်ဖတ်လို့ရအောင်เนาะ will be ဖြစ်တဲ့ A နဲ့ E ထည့်လိုက်တဲ့အခါမှာ Yahweh Yahweh ဆိုတဲ့เนาะဘုရားနာမည်ထာဝရဘုရားဆိုတာ Hebe ကျန်းစာယာဝဲဆိုတဲ့စကားလုံး ਆ နေလာတယ်ဆိုတာတွေ့ရတယ်အဲ့တော့ကြောင်းเนาะဘုရားကတင်ထုပ်ကိုအဂုတုတိုင်တင်ထုပ်ကိုထုတ်ဆောင်တဲ့ငါဟာယာဝဲဘုရားဖြစ်တယ်ဆိုပြီးတော့ပေါ်ပြထားတာတွေ့ရတယ်ဓမ္မဟောင်းကျမ်းမှာကျွန်တော်တို့ကြည့်လိုက်တဲ့ခါယာဝဲမွန်ယဝ h w h နဲ့ရေးထားတဲ့ဘုရားဟာကျွန်တော်တို့အနေနဲ့ 6828ဂ <ion> ျိညတွေးရတယ်ဓမ္မဟောင်းကျမှာမနည်းဘူးเนาะ6828တွေးရတယ်ဆိုတော့တွေးရတယ်အဲ့တော့အကြောင်းကျွန်တော်တို့ he be grammar အယကျွန်တော်တို့ကြည့်လိုက်တဲ့ခါမှာ he be တရာအယကြည့်လိုက်တဲ့ခါမှာယာဝေးရဒိတ်ပဲပါလဲဆိုတော့သာဝေးရအသက်ရှင်ရလို့မဟုတ်ရအမြဲတည်နေရလို့ မဟုတ်ရင်ငိုမူလရှိနေတယ်လို့မဟုတ်ရင်ပြေစုံလုံလောက်တော့သူမဟုတ်ရင်အစင်ထာဝရနေထိုင်တဲ့လူဆိုပြီးတော့အိပ်ပေးရဒီအတွက်ကြောင့်ရဝဲရဲ့အိပ်ပေးဟာထာဝရအသက်ရှင်တယ်ထာဝရနေထိုင်တယ်အဆုံးမရှိဘူးအစမရှိဘူးနော်ဘယ်သူမှသူ့ကိုမဖန်ဆင်းဘဲနဲ့သူ့အလိုလိုဖြစ်တယ်မူလဘူတသူ့ဟာသူဖျားဖြစ်တယ် ถาวะยะพยาเย่นามะผิดเด้สู่ดาจรุอเนเนတွေ့ရပါတယ်အဲဒွဲကြောင်းထွဲ့မြောက်ရသုံးငယ်ဆက်လေးမှာဘုရားအနေနဲ့ဒီမောရှိကိုအီတေလလူတွေကိုအီဂျစ်တိုင်းပြည်မှာခေါ်ထုတ်ဖို့ขอရဲ့ခါမှာသူနามေကိုရဝေးလို့ขอတယ်ဒါဆွန်းအီဂျစ်လူမျိုးတွေတင့်ဘုရားဘယ်သူလဲလို့မေးဘာပြောမှာလဲတဲ့အင်္ဂလိပ်လို့တော့ I am that I am ā ā, ā de so de Ć, ko, ။ငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတဲ့ဖရာကနော်ကျွန်တော်တို့လူမျိုးတွေကိုခေါ်ထုတ်ဖို့ပြောတယ်။အဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ I am that I am ā ā, ā ။ငါဖြစ်တဲ့အတိုင်းငါဖြစ်တယ်။အစင်အမြဲသူ့ကိုသူ့ကိုဖြစ်ပြီးတော့အမြဲထာဝရနေထိုင်တယ်ဖရာဟာကောင်းကင်မြေကြီးကိုဖြန့်စင်းတယ်။ အာဗျံဣဇိတ်ရာဂုတ်ကိုခေါ်ပြီးတော့ဧဒလလူမျိုးတွေကို vartheta ပြင့်ညင်ပေးတဲ့ဖယားဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်ဒီအတွက်ကြောင့် Yahweh ဆိုတာတော့เนาะ vartheta အသက်ရှင်ပြီးတော့အုပ်စိုးပြီးတော့တကူ့အာနဲ့ဘုံတကူနဲ့ပြည့်စုံတဲ့ဖယားဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ် ကဗာဦးချမ်းဆက်တဲ့အငဲတစ်ကနေတုံးมาရာဝဲရဲ့အလုပ်ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာရာဝဲဆိုတာဖျားသခင်ရဲ့ကိုပိုင်နာမဖြစ်တယ်ပြီးတော့အာပြဟံကိုဥဇတ်တိုင်းပြည်ကနေနှုတ်ဆောင်ပြီးတော့ခါနန်တိုင်းပြည်ကိုခေါ်တဲ့အာပြဟံကိုပြေညင်ပေးတဲ့ဖျားဟာငါရာဝဲဖြစ်တယ်ဆိုပြီးတော့တည်တည်ကြကြပေါ်ပြထားတယ်ဆိုတာတွေ့ရ အဲ့တော့ကြောင်းယာဝေးဟာသာဝရဘုံတကုနေပြေဝတဲ့ဖရာဖြစ်တယ်။အာပြဟံကိုဥဇာမြုပ်ကိုခေါ်တဲ့ဖရာဖြစ်တယ်။အာပြဟံကိုသာဝရပြင့်ညင်ပေးတဲ့ဖရာဖြစ်တယ်ဆိုတာသိရတယ်။အဲ့တော့ကြောင်းကျွန်တော်အနေနဲ့ယာဝေးဆိုတဲ့နာမည်ကိုကြားယုံနေပဲကျွန်တော်အနေနဲ့ချစ်ချင်း၊ကျင်နာချင်း၊ဂရုစိုက်ချင်းဆိုတဲ့အရာတွေကိုကျွန်တော်အနေနဲ့မြင်ရတယ် နော်ကျွန်တော်တို့တချို့အနေနဲ့အဲ့လိုများတချို့အနေနဲ့ရာဝေးနာနာမဲကြားလိုက်တာနဲ့ကြောက်ရွံ့သွားတယ်နော်အမသွားရဲဘူးတုံလုတ်တယ်မလာရဲဘူးမလောက်ရဲဘူးဆိုဒီအာဆိုရက်လို့လည်းရှိတယ်အရန်တုံလုတ်ခြောက်ချပြီးတော့ကြောက်တယ်လို့ရှိသလိုအရန်ချက်ပြီးတော့လေးစားတယ်လို့တွေလည်းရှိတယ်ဆိုတာကျွန်တော်တို့အနေနဲ့တွေ့ရပါတယ်ဒီအတွက်ကြောင့် ကျွန်တော်တို့အနေနဲ့เนาะဒီနေ့သင်ခန်းစာမှာတိဖို့ဟာဒီကျွန်ရုထာဝရပရိညင်ကိုပေးပြီးတော့ထာဝရဘုံတကူနဲ့ပြည့်ဝတဲ့အာပြဟံကိုဦးစားမျိုးကခေါ်ပြီးတော့ခါနန်တိုင်းပြည်ကိုဂတိပေးပြီးတော့သူ့အမျိုးသူ့အဖင်တကဘာလုံးကေတင်ခြင်းရမယ်ဆိုတဲ့ထာဝရပရိညင်ပေးတဲ့ဖရာဟာຢ່າဝေးဖရာဖြစ်တယ်ဆိုတာကျွန်တော်တို့နည်းနဲ့တွေ့ရတယ် ถาဝยะပြဋ္ဌဉ္စဆိုတာလေလူအလုံးအာပြဟံအမျိုးဖြစ်ပြီးတော့ကေတင်ချင်းရဖို့ဖြစ်တယ်။ถาဝยะအတဲရဖို့ဖြစ်ပါတယ်။ဒီအတွက်ကြောင့်ဒီနေ့ဗာသင်တို့အနေနဲ့ယာဝေးကိုမိမိကေတင်ပိုင်ရှင်နေတဲ့ယုံကြည်လက်ခံပြီးယာဝေးရဲ့ถาဝยะဂရိပြဋ္ဌဉ္စကိုကျွန်တော်တို့တော့ယုံကြည်ချားအဖြစ်လက်ခံခြင်းအဖြစ်နာခံခြင်းအဖြစ်အာပြဟံသာသမိဖြစ်ပြီးတော့ သာဝေယအမွေခန့်နိုင်ဖို့ယံတင်တို့ကိုဖပရားကောင်းကြီးချပေးပါစေ။အာမင်။သုတောင်းရအောင်။ကောင်းကင်မုံ၌ရှိတော်မူသောကျွန်ုပ်တို့အားအပြဟံအာသာဝယပြရိညင်ပေးတော်။ယာဝေသာဝယဖရားကိုကျွန်ုပ်တို့ယုံကြည်လက်ခံခြင်းအဖြစ်အပြန်တအပြဟံတမီးဖြစ်ယုံမကပဲကိုရော်ဂတိပေတော်သာဝယတိတ်ကိုယားရှိနိုင်ဖို့ရန် ကိုယ်တော်ရှင်မစတော်မူပါကိုတော်ရှင်နဲ့အမြင့်ဆန်ဆာနိုင်တော်အမွေခံများဖြစ်စေတော်မူပါခရစ်တော်ယေနာမတော်ပြန်စုတော်မူပါအာမင်